โอเคဒီကဆိုရှယ်မီဒီယာမားကတ်တင်းမှာနောက်ထပ်အင်တာနက်ရေးပါတယ်ဘလော့ဂင်းအကြောင်းကိုကျွန်တော်တို့ရှင်းပြမယ်ပေါ့နော်ကျွန်တော်တို့ဆိုရှယ်မီဒီယာမားကတ်တင်းလုပ်မယ်ဆိုကိုယ်ပိုင်ဝက်ဘ်ဆိုက်တစ်ခုရှိဖို့လိုအပ်တယ်ဝက်ဘ်ဆိုက်လို့လည်းပြောတယ်ဘလော့လို့လည်းပြောတယ်ဘာတွေကွာတာတုံးပေါ့နော်ဘလော့ဆိုတာကတော့ကျွန်တော်တို့ Facebook မှာလည်းပဲနေတိုင်း post တင်ပြီးတော့ထိတ်ဆုံးမှာပေါ်နေတာပေါ့နော်အဲ့ဒါတော့အဲ့ဒီတော့ကျွန်တော်တို့ blog ဆိုတာလည်းကျွန်တော်တို့ကြည့်ကြအောင် blog ဆိုတာဘာတုံးပေါ့နော် blog ဆိုတာသူ့ရဲ့အရှေ့ကတော့ web blog ပါWhat ပေါ်မှာမှတ်တမ်းရေးတာပေါ့ဒီနေ့အားဖြင့် online ဒိုင်ရိုင်းတခုပဲကျွန်တော်တို့ရင်တော့ဆိုရင်ကိုယ့်ရဲ့ဒိုင်ရိုင်းဆောင်ထဲမှာဆောက်တယ်အဲဒိုင်ရိုင်းဆောင်ကျွန်တော် private ကိုကိုယ်ပြဖတ်မှာသူဖတ်ရတာပေါ့နော်အဲဒီ web log ကြတော့ဒီ internet ပေါ်ကြတော့ဟို Facebook မှာပို့တင်တယ်အမှကိုယ့်အတွက်ကိုရေးတာပဲကိုဖတ်ဖို့ရေးတာပဲအဲဒီဒိုင်ရိုင်းတော့ကဘယ်သူမှသူဖတ်လို့ရတာပေါ့ဒါပေမဲ့အဲ့ဒါမှကိုက only မီလာပေါ့နော် friend လာ public လာအဲ့လိုခွဲလို့ရတာပေါ့သူကတော့ဘာလို့ဆိုတော့ဒီ internet ပေါ်မှာကိုစိတ်ဝင်စားတဲ့အကြောင်းအရာတခုခု information တခုခုကိုဆွေးနွေးဖော်ပြတာပေါ့နော်အဲ့ဒါကျွန်တော်တို့က web blog လို့ခေါ်တယ်ရင်းတော့blog တွေက single တွေပေါ့တယောက်ချင်းစီရေးတာတော့ဒါတကယ်လူတွေအများကြီးပေါင်းပြီးရေးတော့တယ် multi author blog တွေလည်းပေါ်လာတယ်ပေါ့နော် multi author blog တွေလည်းပေါ်လာတယ်social media network facebook ကဲ့သို့သောဝါတွေကလည်းကျွန်တော်တို့လူတွေအများကြီးပေါင်းပြီးရေးနေတယ် online ဒိုင်ရိုင်းကြီးတခုလို့ပြောလို့ရတယ်နေ့စဉ်အမြနေ့စဉ်အမြသတင်းတွေတက်နေတယ်အဲကျွန်တော်တို့ရဲ့ဟွာတွေလည်းမှာ set the date ဆိုပြီးတော့မှာဒီနေ့ချိန်မဲ့အားလေးတွေကိုသွားပြီးတော့တင်ထားတာမျိုးပေါ့နော်အဲလိုမျိုးလေးတွေကျွန်တော်လုပ်လို့ရတယ်အဲ့တော့အဲ့မှာ blog တွေရှိပြီးတော့ blogger တွေပါပေါ်လာတယ် blogger တွေဆိုတော့အဲဒီ blog content တွေကိုဖန်တီးတဲ့သူတွေပေါ့နော်အဲသူတို့ကကိုယ့်ရဲ့ blogging ကို blog survey တွေကိုဟိုလူတွေဖတ်လာအောင်အော်ရေးချင်တယ်ဆိုရင်ကွာ content writer ကောင်းကောင်းဖြစ်ရတယ်အဲဒါကအနုပညာဆန်ဆန်ရေးရတယ်เนาะဥပမာကျွန်တော်တို့ဒီမနိုင်ငံမှာဆိုရင် 99 စနေရဲ့ blog တွေ internet နာမည်ကြီးရယ်အဲသူက internet ပေါ်ကနေဘာသာပြန်စာအုပ်လေးတွေကြီးသူ့အတွေ့အကြုံလေးတွေရေးရင်းနဲ့အဲနောက်ဆုံးသူ့ရဲ့ blog ကိုလူတွေများဝင်ဖတ်ကြအဲတော့သူကြော်ညာတွေရတယ်အဲကွာ publisher တွေကသူ့ကိုစာအုပ်အနေနဲ့ထုတ်ဖို့ကမ်းလှမ်းတယ်သူ့ရဲ့စာအုပ်တွေကအဲဒီမှာဟိုစာအုပ်ဆန်တွေမှာဝယ်လို့ရတာကြီးပေါ့เนาะဒါ internet ပေါ်ကနေမထင်မဖဲနဲ့စာရေးဆရာဖြစ်သွားတဲ့ပုံစံမျိုးပေါ့เนาะအဲတော့ blog ရဲ့ platform ဟောဖြစ်တယ်စီးပွားရေးမှာဆိုရင်တော့အဲ့ဒီ blog မှာဗာဒီမလို့ဆိုတော့ကိုယ့်ရဲ့ product နဲ့ဝန်ဆောင်မှုကြောင်းနေရေးမှာပေါ့နော်။နောက် online မှာ content ရှိလာရဲ့ဆိုရင်တရားတော်ကဒီ keyword နဲ့တိုက်ဆိုင်လို့ share တွေ့ရဲ့ဆိုရင်ကိုယ့်ရဲ့ post ကတွေ့မှာပဲ။အဲ့လိုမျိုးနဲ့ customer တွေကကိုယ့်စီကိုရောက်လာမယ်။ဒါက blog ရေးတဲ့သူတွေကတချို့ကဝါသနာကြောင့်စိတ်ရထက်သန်လို့ရေးတယ်။တချို့ကတော့ပတ်စံရလို့ရေးတယ်ပေါ့နော်။အဲ့တော့ blogger တွေအများကြီးရှိတယ်။ဒီမှာကြီးပါလဲ Facebook မတိုင်ခင်က blog kit ကအင်တန်ဟိုကြီးကျယ်အောင်မြင်ခဲ့တယ်ပေါ့နော်။အဲ့တော့ blog မှာ platform တွေအများကြီးရှိတယ်။ဟိုမှာ blog WordPress ရှိမယ်။blogger ဆိုကူကဲရပိုင်တဲ့ platform เนาะ templar ရှိမယ်နောက် typepad ရှိမယ်နောက်ဒီမှာ live journal ရှိမယ်နောက် square space ရှိမယ်ပေါ့เนาะဒီထဲမှာပါသေးပြီဟောစာရေးစာတို့များကြားနေနောက်တဲ့ platform တခုရှိတယ်အဲ့ဒါ medium ပေါ့เนาะအဲ့ blogging platform တွေကလုံးဝ free ပါကိုယ်ပါ gmail account လေးတခုရှိုံလေးနဲ့ဘယ်လဲကူဟိုဟာဝါဖန်တီးလို့ရတယ်နောက်ပြီးတော့အဲ့ blog နာမည်တွေကိုယ့်ရဲ့နာမည်တွေပြည့်လို့ရတယ်ကိုယ့်ရဲ့ company နာမည်တွေပြည့်လို့ရတယ်အားနည်းချက်ကတခုပဲ .com လို့ပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့wordpress.com တို့ blogger blogspot.com တို့အဲ့လိုမျိုးသူ့ရဲ့ဟိုနာမည်တော့ပေါ်နေတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုလည်းကျွန်တော်တို့က domain တစ်ခုဝယ်ပြီးတော့ဖြောက်လိုက်လို့ရတယ် okay အဲ့တော့ကျွန်တော်တို့ကဒီ internet ပေါ်မှာ social media marketing လုပ်မယ်ဆိုရင်ဒီကြတယ်ခုမှ website တစ်ခု blog တစ်ခုကမဖြစ်မနေရှိရှိရမယ်အဲ့တော့ငွေကြေးလည်းတက်တာလည်းဘယ်သူမှလည်း hosting ဖို့တွေရောဟာဖို့တွေရောလုံးဝအုံမစားဘူးအကောင့်လေးဖွင့်ပြီးတော့တန့်ပြီးတော့ကိုယ့်နဲ့နေရေးလို့ရတယ်ဒီ blog site တွေကအင်တန်သုံးဝင်တယ် okay နော်ကိုဒီ social media marketing training မှာတော့ WordPress နဲ့ website ဆွဲတာ blog ဆွဲတာနဲ့ blogger နဲ့ website ဆွဲတာဒီ blog ရေးတာကိုကျွန်တော်တို့နှစ်ခုကိုရှင်းပြပေးသွားမယ်။ Okay เนาะ